အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြတော့မှာကတော့ကွန်ပျူတာရဲ့ IP address ကိုဘယ်လိုပြောင်းရတာလဲဆိုတာကိုကျွန်တော်ပြတော့မှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ Windows ပြင်နဲ့အာကိုလေးလိုက်ပါsorry မြန်မာဖုန်းဝင်နေကျွန်မ CMD လို့ရိုက်ထည့်ပါ CMD တုံးတော့ OK နေပါနေ IP config လေးရိုက်ထည့်ပါ Enter တစ်ချက်ကုန်ပြီအခု laptop ရဲ့ IP က computer ရဲ့ IP က IPv4 address 192.168.200.10 ဒီလို IP address မထားခြင်းမို့နောက်ထပ် IP address တစ်ခုပြောင်းချင်လို့ဆိုလို့ရှိရင်ထုတ်လိုက်ပါ Windows skin နဲ့ argo နောက်ထပ်တစ်ခုနှိပ်လိုက်ပါအဲ့မှာ ncpa.cpa လို့ရိုက်တယ်ပါ ncpa.cpa Okay တစ်ချက်နှိပ်လိုက်ပါပြီးရင် wifi ကိုနှိပ်ပြီးတော့ right click properties ကိုနှိပ်လိုက်ไอ้ที่มันมาดิอินเทอร์เน็ตโปรโตคอลเวอร์ชั่น 4TCP/IPv4 ကိုနှစ်ချက်ထုတ်လိုက်ပါ VPN ဒီမှာ IP အခုလက်ရှိ IP က 192.168.100.10 100.10ကိုကျွန်တော်တို့က100.5လို့ပြောင်းလိုက်ပါအခုကျွန်တော်ပြောင်းမြင်ရတာနော်100.5 Okay တစ်ချက်နှိပ်လိုက်ပြီးရင်နောက်ထပ်တစ်ချက် Okay နှိပ်လိုက်လည်းထည့်တော့မယ်ပြီးရင်အခုကျွန်တော်100.5ပြောင်းထည့်လိုက်တဲ့ဟာပြောင်းသွားပြီလားတို့တစ်ချက်ဝင်ကြည့်လိုက်မယ် Windows skin နဲ့အခုတစ်ချက်နှိပ်လိုက်ပါ CMD လို့ရိုက်ထည့်ပါ Okay ဒီမှာ Enter တစ်ချက်နှိပ်လိုက်ပါအဲ့တော့ IP config လို့ပြင်ရိုက်ထည့်ပါIP copy enter တစ်ချက်ခေါက်လိုက်ပါ။ yeah IPv4 address 192.168.100.5 ကျွန်တော်တို့အခုပြောင်းထည့်လိုက်တာက100.5ပါနော်။ဟုတ်ပါပြီ။ပြောင်းသွားပါပြီ IP address ။ဒီနေ့ရဲ့ဗီဒီယိုလေးကို like and subscribe လေးလုပ်ထားပြီးပါ။နောက်ထပ်သိချင်တာရှိရင် comment မှာရေးပေးနိုင်ပါတယ်။ကျေးဇူးတင်ပါတယ်။